အားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့မနေ့ညကဘာဆိုနာအသင်းကသူတို့ရဲ့နီးပြရော်နယ်ကူမန်ကိုယာဒူကထုတ်ပယ်လိုက်တယ်ဆိုတော့ကူမန်ကိုယာဒူကထုတ်ပယ်အပြီးမှာဘာဆိုနာအသင်းကနီးပြအသစ်ဘယ်သူဖြစ်မလဲနီးပြအသစ်ကိုဘယ်သူခတ်မလဲဆိုပြီးတော့အားလုံးကစိတ်ဝင်စားနေကြတယ်လက်ရှိနေထားရဘာဆိုနာအသင်းဟာရော်နယ်ကူမန်ရဲ့နေရာမှာအစားထိုးဖို့အတွက်ဂျယ်ဗီဟန်နန်ဒက်ကိုစတင်ဆက်သွယ်နေတယ်တချို့ report တွေရဲ့အဆိုအရဆိုရင်ဂျယ်ဗီဟန်နန်ဒက်နဲ့ဘာဆိုနာကြားမှာသဘောတူညီမှုရရှိသွားပြီဖြစ်လို့မကြာမီချိန်တွင်မှာပဲဘာဆိုနာအသင်းနီးပြဖြစ်မယ်လို့လည်းအတည်ပြုထားတာလည်းရှိတယ်ဆိုတော့ဘာဆိုနာကဂျယ်ဗီနဲ့သဘောတူတဲ့အတွက်ကြောင့်ဂျယ်ဗီဟာဘာဆိုနာအသင်းရဲ့နီးပြရာထူးကိုလက်ခံသွားတော့မှာဖြစ်တဲ့အတွက်ကြောင့်သူတို့ရဲ့ကွင်းလေကစားမဟောင်းကအသင်းဟောင်းကိုပြန်လည်ကင်တွယ်ခွင့်ရမယ်တစ်ဖက်ကဘာဆိုနာအသင်းအနေနဲ့ထုတ်ပယ်ခံလိုက်ရတဲ့နီးပြရိုနယ်ကူမန်ကိုယော်ကြီးပေးရဖို့ရှိတယ်အဲ့ယော်ကြီးပေးတာကမင်းညအတွင်းမှာပဲအပြီးတက်ခဲ့တယ်ဘာဆိုနာဘက်ကရိုနယ်ကူမန်ကိုယာဒူကထုတ်ပယ်လိုက်တဲ့အတွက်သူ့ကိုယော်ကြီးပေါင်10 သန်းပေးရမှာဖြစ်တယ်တစ်ဖက်မှာတော့ Real Madrid အသင်းကလည်း Manchester United ကထွက်တော့မယ်ဆိုပြီးသတင်းတက်လာနေတဲ့ဖော့ပါကိုခေါ်ယူဖို့စတင်ကမ်းလှမ်းမှုပြုလုပ်ဖို့ရှိပါတယ် Real အနေနဲ့အလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မဲ့ဖော့ပါကိုကမ်းလှမ်းမှုအကြိမ်ကြိမ်ကြိုးပမ်းထားတယ်လက်ရှိနေထားရဖော့ပါကိုတနစ်လောက်ခပေါင်12 သန်းအပြင်တစ်ဖက်မှာတော့လက်မှတ်ထိုးကြီးကိုလည်းသူတို့ဘက်ကပေါင်25 သန်းထိပေးမယ်လို့ဆိုထားတယ်ဖော့ပါက Manchester United နဲ့တက်တန်းတိုးမှာမဟုတ်တဲ့အတွက် Real Madrid ကအခြားပြိုင်ဘက်ထိတဲ့ပုံမကောင်းမွန်တဲ့ကမ်းလှမ်းမှုမျိုးနဲ့စတင်ကမ်းလှမ်းပြီးတော့ဇန်နဝါရီကာလမှာပဲအကျိုးသဘောတူညီမှုရရှိဖို့ကြိုးပမ်းနေတယ်။ဒါက AC Milan အသင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ Scaroni ကဘာပြောလဲဆိုတော့ကလပ်အသင်းအနေနဲ့ San Siro နေရာမှာကွင်းသစ်စီမံကိန်းကိုစတင်တည်ဆောက်နေပြီလို့ပြောထားတယ်။ဒါ Inter Milan နဲ့အကျိုးတူပူးပေါင်းပြီးတော့သူတို့ကမီလန်ကောင်ဆယ်မှာကွင်းသစ်စီမံကိန်းကိုတင်ခဲ့ရမှာကွင်းသစ်စီမံကိန်းအတွက်မီလန်မြို့ရဲ့ကောင်ဆယ်ကိုယ်တိုင်ကပါခွင့်ပြုထားတဲ့အတွက်မကြာမီချိန်တွင်မှာပဲ San Siro ကိုဖြိုချပြီးတော့ကွင်းသစ်ကြီးကိုတိစောက်ဖို့ပြင်ဆင်နေတယ်လို့လည်းဖော်ပြထားတယ်။လက်ရှိနေထားရ AC Milan ဘက်ကကွင်းသစ်စီမံကိန်းအတွက် Inter Milan နဲ့သဘောတူညီမှုရရှိထားပေမဲ့သူတို့အသင်းအနေနဲ့ကစားမကောင်းတွေကိုတော့ဆက်ထိန်ထားသွားဖို့နဲ့ဥရောပအဆင့်တန်းမြင့်တဲ့အသင်းတစ်သင်းဖြစ်ဖို့တော့လိုအပ်နေစေဖြစ်တယ်လို့ဆိုထားပါတယ်။ဒါက Paris Saint-Germain အသင်းက Kylian Mbappe သာထွက်သွားရင်သူ့နေရာမှာအစားထိုးမဲ့သူကိုရှာဖွေလျက်ရှိတယ်။လက်ရှိနေထားရ PSG အသင်းရဲ့ Brazil ကစားမနေမာကိုယ်တိုင်ကဘရာဇီးအသင်းပေါ်ဟောင်းအသစ်ဖြစ်တဲ့ Rafinha ကိုခေါ်ယူပေးဖို့တောင်းဆိုလိုက်တဲ့ Kylian Mbappe နေရာမှာကောင်းကောင်းအစားထိုးနိုင်လိမ့်မယ်လို့သူကဆိုခဲ့သလို Rafinha ဟာလက်ရှိမှာလည်း Leeds United မှာခြေစွမ်းပြရုံတမကဘရာဇီးလက်ရွေးစင်အသင်းမှာပါကစားကွင်းရပြီးတော့ပွဲထွက်ကစားကွင်းအချိန်မှာပဲတွင်းကိုတွေနဲ့ခြေစွမ်းပြနေသူလည်းဖြစ်ပါတယ် Manchester City ရဲ့နောက်ခံလူ Zinchenko ကတော့ဟိုတနေ့ကဝက်ဆန်ကိုရှုံးသွားခဲ့တဲ့ပွဲအပြီးမှာသူတို့အသင်းအနေနဲ့နောက်ထပ်ကစားမဲ့ပွဲမှာဘလို့ပြန်တုတ်ပြန်ရမယ်လို့သူကအသင်းသားတွေကိုတိုက်တွန်းလိုက်တယ်အဓိကတော့ Man City ကအဲ့ပွဲမှာခြေစွမ်းတာခဲ့သလိုအခွင့်အရေးတွေလည်းရခဲ့ပေမဲ့လေခါလီကြရင်ကံမကောင်းပဲသူတို့လိုချင်တဲ့ရလည်မှုမရပဲရှုံးနေတတ်တယ်လို့ Zinchenko ကဝန်ခံထားလို့လာမဲ့ပွဲစဉ်ဟာသူတို့အတွက်မဖြစ်မနေအနိုင်ကိုပြန်လဲရယူဖို့လိုအပ်တယ်လို့ဆိုပါတယ်ဖက်ကွာဒီယိုလာအနေနဲ့သူတို့အသင်းဘက်ကတိုက်စစ်ပိုင်းအားနည်းနေပေမဲ့လေလက်ရှိတိုက်စစ်အစုပွဲကိုတော့သဘောကျနေစေဖြစ်တယ်လို့ဆိုထားတဲ့အထောင်တိုက်စစ်မှုမရှိလို့ဝေဖန်ခံရနေရတဲ့အချိန် Ferran Torres ပါ3 လနီးပါးနားရတော့မယ့်အချိန်မှာ Manchester City ကတော့လက်ရှိကစားမတွေပိုင်ဆိုင်ထားတဲ့အခြေအနေကိုပဲသူ့အနေနဲ့သဘောကျတယ်လို့ဆိုထားပါတယ်IS အသင်းရဲ့အားကစားဒရိုက်တာဖြစ်တဲ့ Mark Obama ကတော့မကြာမီချိန်တွင်မှာပဲနယ်သာလန်အသင်းကနေထွက်ခွာတော့မှာပါ Dash Club ဖြစ်တဲ့ဒါ IS ကတကယ့်ကိုစွမ်းဆောင်ရည်ကောင်းကောင်းပိုင်ဆိုင်ထားပေမဲ့လည်း Mark Obama အနေနဲ့လာမယ့် January နဲ့ February လအတွင်းမှာ Premier League Club Newcastle အသင်းကိုပြောင်းရွှေ့ပြီးတော့အားကစားဒရိုက်တာရာထူးအဖြစ်တာဝန်ယူဖို့အတွက်သူ့ဘက်ကသဘောတူညီမှုရထားတယ်ဆိုပြီးတော့ Dutch media တွေမှာဖော်ပြထားတာလည်းဖြစ်တယ်။ဒီခါ Newcastle အသင်းကလည်း January ကာလမှာအပြောင်းရွှေ့တဲ့မှာကစားမတွေကိုစတင်ခေါ်ယူဖို့လုပ်တဲ့အချိန် Southampton ရဲ့အသင်းကောင်းဆောင်ကွင်းလေကစားမ James Ward-Prowse ကိုလိုချင်တယ်။ဒီကစားမက Newcastle ကွင်းလေမှာကောင်းကောင်းထိန်းချောင်းပေးနိုင်လိမ့်မယ်လို့သူတို့ဘက်ကယုံကြည်ထားတဲ့အတွက် James Ward-Prowse ကိုခေါ်ယူဖို့ကြိုးပမ်းနေလို့ Southampton အသင်းကစာချုပ်သက်တမ်းတိုးထားပေမဲ့လည်းသူတို့အသင်းကကစားမကိုပေါင်30လောက်ရရင်ရောင်းထုတ်ဖို့ကြိုးပမ်းသွားမယ်လို့ဆိုထားပါတယ်။ဒါကအင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကတော့လာမယ့်2022
23ရာသီမှာပွဲတွင်းမှာကစားသမားတွေလူစားလဲမှုကို9ကြိမ်ထိပြုလုပ်နိုင်မဲ့စီးမြင့်ကိုအတည်ပြုဖို့ကြိုးစားနေတယ်ဒါဥရောပတလွှားမှာပြီးခဲ့တဲ့တစ်နှစ်ကျော်ကကိုဗစ်ကြောင့်လူစားလဲမှုကို9ကြိမ်တိပြောင်းလဲမှုလုပ်ထားပေမဲ့ပရီးမီယာလိကတော့3ကြိမ်သာပြုလုပ်ထားတယ်ဒါပေမဲ့လည်းအင်္ဂလန်ပရီးမီယာလိအပါအဝင်ထိပ်တန်းကလပ်တွေရဲ့နီးပြတွေရဲ့တောင်းဆိုမှုကြောင့် EFL ကလို့ခေါ်တဲ့ကာလင်ဖလာတို့ FA ကပြိုင်ပွဲတွေမှာလူစား9ကြိမ်ပြုလုပ်ထားပေမဲ့လာမယ့်ရာသီမှာတော့တရားဝင်9ယောက်ထိခွင့်ပြုသွားဖို့ကြိုးပမ်းတယ်လို့ဆိုထားပါတယ်။ဒီကအာဆနယ်အသင်းရဲ့နီးပြမီခဲအာတီတာကတော့ဟိုတနေ့ကဘန်ဝိုက်ဒဏ်ရာရသွားတဲ့အပေါ်သူ့ဘက်ကထုတ်ဖော်ပြောကြားလာတယ်။ဘန်ဝိုက်ကလီစ်ယူနိုက်တက်နဲ့ကစားခဲ့တဲ့ပွဲမှာဒဏ်ရာရလို့လူစားလဲခဲ့ရတယ်။ဒါပေမဲ့လည်းကလပ်သင်းကစစ်ဆေးမှုအပြီးမှာဘန်ဝိုက်ဟာပြင်းပြင်းထန်ထန်ဒဏ်ရာရခဲ့တာမဟုတ်ဘဲနဲ့သူပွဲပန်းမှုဒဏ်ခံရလို့အဲ့ပွဲအတွက်မှာအနေငယ်ဒဏ်ရာရသွားတာဖြစ်ပြီးတော့ထူးထူးခြားခြားဒဏ်ရာရရှိတာမဟုတ်လို့ဒီတစ်ပတ်ကံမဲ့ပွဲစဉ်ကိုပါဝင်မယ်လို့ဆိုပါတယ်။ကွင်းလင်ကစားမှာဒန်နစ်ဇာကာရီကာကိုဥရောပထိပ်တန်းကလပ်တွေလိုချင်တဲ့အဲ့ထက်မှမန်ချက်စတာစီးတီးအပါဝင်အာဆနယ်လည်းလိုချင်တဲ့ဒီကစားမကိုအာဆနယ်အသင်းကကာလရှည်ကြာစောင့်နေခဲ့သူပါ။ရာသီကုန်မှာအလွတ်ပြောင်းနိုင်မဲ့သူ့ကိုဇန်နဝါရီကာလမှာပဲအကျိုးသဘောတူညီမှုရဖို့အပြောက်ကလပ်တန်ကလပ်ကကြိုးပမ်းနေတဲ့ဖက်ကွာဒီယိုလာကလည်းသူတို့ရဲ့ကွင်းလယ်ပိုင်းကိုအားဖြည့်ချင်ပေမဲ့အာဆနယ်အသင်းကအေဂျင့်ကိုပါဆက်သွယ်ထားပြီးတော့အရခေါ်ယူနိုင်ဖို့ကြိုးပမ်းနေလို့ဆိုပါတယ်။အာဆနယ်အသင်းရဲ့လူငယ်ကစားမလေးဘာလန်ကန်ကိုတော့မီခဲအာတီတာကအနာဂတ်နဲ့ပတ်သက်လို့မကြာခင်ဆုံးဖြတ်တော့မှာပါလူငယ်ကစားမလေးကနွေရာသီမှာအာဆနယ်နဲ့ပူပူနွေ့နွေ့စာချုပ်တိချုပ်ဆိုထားသူလည်းဖြစ်တယ်ဒါပေမဲ့လည်းအာဆနယ်အသင်းမှာပါဝင်ကစားခွင့်ရတဲ့အရန်နေတဲ့အတွက်ကြောင့်သူ့အနေနဲ့အသင်းပြောင်းနိုင်ဖို့ရှိလို့ဆိုထားပေမဲ့အာဆနယ်အသင်းဘက်ကဇန်နဝါရီကာလမှာပုံမှန်ကစားခွင့်ရနိုင်မဲ့အသင်းတစ်သင်းကိုအငှားချသွားဖို့ကြိုးပမ်းမယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်ကလည်းစာချုပ်ကိစ္စကြောင့်တောက်လျှောက်ကိုသတင်းထွက်နေတဲ့ဖိုးဖိုးပါကိုတက်တမ်းမတိုးဖို့ဆုံးဖြတ်တယ်လို့ဆိုထားတယ်ကလပ်အသင်းဘက်ကဖိုးပါရဲ့စာချုပ်နောက်ဆုံးအချိန်တွေဒီသူတို့ဘက်ကအသင်းမှာဆက်ရှိမှာဖြစ်ပေမဲ့သူတို့ကိုယ်တိုင်ကလည်းကမ်းလှမ်းမှာပူတော့သလိုဖိုးပါကလည်းစာချုပ်တိချုပ်ဆိုမှာမဟုတ်တဲ့အတွက်ဒီဆုံးဖြတ်ချက်ကိုလက်ခံလိုက်ပြီလို့ဆိုလိုက်တယ်ဒေလီမေရာရဲ့အဆိုအရဖောပါကိုတိုင်က United ရဲ့စာချုပ်သစ်ကိုညှဉ်းဆန်ထားပြီးဖြစ်တဲ့အတွက်ကြောင့်ကလပ်သင်းကလည်းဆုံးဖြတ်ချက်မပြောင်းတော့ဘဲခွင့်ပြုတော့မယ်လို့ဆိုထားပါတယ်။ United အသင်းရဲ့နောက်ခံလူ Rafael Varane ကတော့ဒဏ်ရာပြဿနာကြောင့်နားနေတဲ့အချိန်မကြာမီပြန်လည်ကစားနိုင်တော့မှာပါ။ Nations League ဘောလုံးပွဲမှာဒဏ်ရာရသွားခဲ့တဲ့ Rafael Varane က United ရဲ့ပွဲစဉ်ချို့ကိုလွဲချော်ထားသူလည်းဖြစ်တယ်။ဒါပေမဲ့လည်း Varane ရဲ့ဒဏ်ရာဟာအနည်းငယ်သက်သာလာပြီးဖြစ်တဲ့အတွက်အသေးစားလေ့ကျင့်မှုတွေကိုစတင်ပြုလုပ်နေသလိုသူရဲ့ပြန်လာမဲ့ရင်းရက်ကိုအမြန်ဆုံးပြုလုပ်နေပြီလို့လည်းဖော်ပြထားတယ်။ Manchester United ရဲ့ဂန်ဝင်နီးပြဆာ Alex Ferguson ကတကယ်လို့ဆိုရှာကိုယာဒူကထုတ်ပယ်ခဲ့ရင်သူ့နေရာမှာအစားထိုးမဲ့သူကိုသူကပြောလိုက်တယ်အဲ့တယောက်က Mauricio Pochettino ပဲဖြစ်တယ်Tottenham Hotspur ရဲ့နီးပြဟောင်းကိုဆာ Alex Ferguson ကတကယ်လို့ဆိုရှာသာသူတို့ဘက်ကထုတ်ပယ်ဖို့ဆုံးဖြတ်ရင်ဒီတယောက်ကိုပဲခန့်တင်တယ်လို့ဆိုထားတယ် Pochettino ကိုဆာ Alex Ferguson ကြိုက်နေတတ်တဲ့အတွက်ကလပ်တင်းတာဝန်ရှိသူတွေကိုသူတို့ဘက်ကတောင်းဆိုခဲ့ပြီးတော့တကယ်လို့ဆိုရှာနေအပြောင်းလဲလုပ်ခဲ့ရင်တော့ Pochettino ကို PSG အသင်းကနေခေါ်ယူတင်တယ်လို့ဆိုထားပါတယ်။လီဗာပူးအသင်းကလည်းလက်ရှိနေထားရမိုဆာလက်ကိုစာချုပ်သက်တမ်းတိုးနိုင်မှုအစွမ်းကုန်ပြုလုပ်နေတယ်။29နှစ်ရွယ်ရှိတဲ့ဒီကစားမကိုလီဗာပူးဘက်ကစာချုပ်သက်တမ်းတိုးယုံတာမကဘဲနဲ့လက်မှတ်ထိုးကြေးပါပေးပြီးတော့သက်တမ်းတိုးဖို့လုပ်နေတယ်။ဆာလက်ကတပတ်ကိုပေါင်9သိန်းအထိတောင်းဆိုနေတဲ့အချိန်လီဗာပူးဘက်ကလက်မှတ်ထိုးကြေးအချို့ပေးပြီးတော့မှမိုဆာလာရဲ့လောက်ခလာစာကို4သိန်းလောက်နဲ့သဘောတူနိုင်ဖို့ကြိုးပမ်းနေတယ်ဆိုပြီးတော့ TikTok report တစ်ခုမှာဖော်ပြထားတယ်လီဗာပူးအသင်းရဲ့ကာလရှည်ကြာတာဝန်ထမ်းဆောင်နေတဲ့မိုက်ကယ်အက်ဒဝူကတော့ကလပ်သင်းကနေထွက်ခွာတော့မှလည်းဖြစ်တယ်အသက်42နှစ်အရွယ်ရှိတဲ့အင်္ဂလန်လူမျိုးကလီဗာပူးရဲ့ Nissan Driver ဖြစ်ဆောင်ရွက်နေသလိုနမေဂျိုကစားမတွေဖြစ်ကြတဲ့ Van Dijk တို့ Fabinho တို့ Alisson ဘက်ကအပါဝင်နောက်ပိုင်းအပြောင်းရွှေ့တွေကိုအဓိကတာဝန်ယူနေသူလည်းဖြစ်တယ်တချို့ report တွေမှာတော့ Newcastle ကိုပြောင်းမယ်လို့ဆိုထားပေမဲ့သူကိုယ်တိုင်ကလီဗာပူးနဲ့လမ်းခွဲဖို့ဆုံးဖြတ်လိုက်ပြီလို့ဆိုလိုက်ပါတယ်လီဗာပူးရဲ့နီးပြယာဂင်ကလော့ကတော့ EFL ကရဲ့ quarter final အဆင့်မှာသူ့အနေနဲ့ဘေးကစားမတွေကိုသုံးဖို့ကိုသူ့ဘက်ကစဉ်းစားနေစေဖြစ်တယ်လို့ဆိုထားတယ်အဓိကကစားမတွေကိုအနာပေးဖို့နဲ့လူပြောင်းလဲပြုလုပ်ဖို့စဉ်းစားထားပေမဲ့ပွဲထွက်ကစားမတွေကိုပဲသုံးရမလားလူငယ်တွေကြီးသုံးရမလားဆိုတာကိုတော့စဉ်းစားရကြက်နေသေးတယ်လို့ဆိုထားတယ်။ Borussia Dortmund ကလည်း Chelsea သင်းရဲ့ကစားမ3ယောက်ကိုစိတ်ဝင်စားတယ်။ Dortmund စိတ်ဝင်စားတာက Chelsea ရဲ့ Timo Werner, Christian Pulisic နဲ့ Hudson-Odoi တို့ပဲဖြစ်တယ်။ဒီကစားမ3ယောက်က Chelsea အသင်းမှာအတိုင်းအတာတစ်ခုထိကစားရပေမဲ့လည်း Borussia Dortmund ကသူတို့အသင်းမှာအားဖြည့်ဖို့ခေါ်ယူချင်နေတာလည်းဖြစ်ပါတယ်။ Chelsea သင်းရဲ့နီးပြ Thomas Tuchel ကလက်လျက်ရှိတဲ့ Barcelona နီးပြရာထူးတွေရေပန်းစားခြင်းခံရတယ်။သူပြင် Barcelona က Tuchel
Tuchel ကိုသူတို့ရဲ့နီးပြအသစ်ဖြစ်ကြိုးပမ်းနေတဲ့အချိန် Chelsea ကတော့ Thomas Tuchel ကိုထွက်ခွာခွင့်ပေးမှာမဟုတ်ဘူးလို့တုံ့ပြန်ထားပါတယ် Chelsea ရဲ့ဂိုးသမား Kepa Arrizabalaga ကတော့ဒုတိယဂိုးသမားဖြစ်နေပေမဲ့လေအာဖရိကဖလားပြိုင်ပွဲသွားတဲ့အခါမန်ဒီရဲ့နေရာမှာအကောင်းဆုံးစွမ်းဆောင်နိုင်နိုင်မယ်လို့သူကဆိုလိုက်ပါတယ်အာဖရိကဖလားပြိုင်ပွဲကိုတော့လာမယ့်ဒီဇင်ဘာလနဲ့ဇန်နဝါရီလအတွင်းမှာစတင်ရှင်ပြိုင်မှုရှိတဲ့အတွက်မန်ဒီကို Chelsea ကဆုံးရှုံးမိတဲ့အချိန် Kepa Arrizabalaga ကဒီနေရာကိုအကောင်းဆုံးဖြည့်ဆည်းပေးနိုင်လိမ့်မယ်လို့ဆိုထားပါတယ် Tottenham Hotspur ကသူတို့ရဲ့ကွင်းလယ်ကစားမ Dele Alli ကိုရောင်းချတော့မှာပါ Athletic ရဲ့အဆိုအရ Tottenham က Dele Alli ကိုပေါင်တန်း40လောက်ရရင်ရောင်းချဖို့စီစဉ်ထားလို့ Spurs ဘက်ကလည်းသူ့ပေါ်ကားလမ်းမှုတွေကိုစောင့်နေတယ်လို့ဆိုထားတယ်တစ်ဖက်မှာ Tottenham တင်းက Chelsea ရဲ့နောက်ခံလူ Rudiger ကိုလိုချင်တဲ့ Antonio Rudiger ဟာ Chelsea နဲ့စာချုပ်တက်တန်းကုန်ဆုံးမှာဖြစ်လို့အသင်းပြောင်းမဲ့အသင်း၄သင်းရှိတယ်အဲ့ဒါက Tottenham Hotspur အပါအဝင် Paris Saint-Germain, Real Madrid, Manchester City နဲ့ Liverpool တို့ပဲဖြစ်တယ် Spurs အနေနဲ့အဲ့ထိပ်တန်းကလပ်တွေကိုကြိုပြီးလောက်ခလာစာများများနဲ့ကမ်းလမ်းမသာ Rudiger ကိုရနိုင်ဖို့ရှိတယ်ဒါတောင်အမေရိကဘောလုံးဖွဲ့ချုပ်ဘက်ကတော့နိုင်ငံတကာခြေစစ်ပွဲတွေကစားဖို့အတွက်နောက်ပိုင်းမှာစီမင်းစည်းကမ်းတွေကိုအတိုင်းအတာတစ်ခုတည်းညှိရဖို့ရှိလို့ဆိုထားတဲ့သူပြည့်နိုင်ငံတကာပွဲတွေရောက်တိုင်းမှာတောင်အမေရိကကစားမတွေကသက်ဆိုင်ရာကလပ်အသင်းတွေရဲ့စီလုံးမှုကိုအမြဲတမ်းညှဉ်းဆန်ခင်ရတဲ့အတွက် FIFA နဲ့တေချာဆွေးနွေးပြီးတော့နိုဝင်ဘာနိုင်ငံတကာပွဲအပါအဝင်နောက်ပိုင်းပွဲစဉ်တွေကိုသူတို့ဘက်ကပြင်ဆင်ဖို့ရှိတယ်လို့ဆိုထားပါတယ်ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့ပြောရင်လည်းအားလုံးကိုကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမည်